ိုနာဗိုင်းရပ်ဖြစ်ပွားနေတာကြောင့်ပရီးမီးယားလိအသင်းတွေကပြောင်းရွှေ့ဈေးကမ်းမှာပေါင်300ဆုံးရှုံးခဲ့ပါတယ်။ပြီးခဲ့တဲ့ရာသီကအသင်းတွေအနေနဲ့ဥရောပမှာပြောင်းရွှေ့ခြင်းပေါင်650အထိအသုံးပြုခဲ့ပြီးဒီရာသီမှာတော့ပေါင်209တန်းသာရှိခဲ့တာဖြစ်ပါတယ်။ဗိုင်းရပ်ပြန့်နှံ့မှုတွေကြောင့်ကစားသမားတွေကိုယ်တိုင်ကအသင်းပြောင်းဖို့တွန်းဆုံနေသလိုရောင်းချမဲ့အသင်းတွေကလည်းအတားအဆီးဖြစ်စီပါတယ်။အထူးသဖြင့်အသင်းနဲ့စာချုပ်သက်တမ်းချက်ရှိတဲ့ကစားသမားတွေကအခြေအနေမတည်ငြိမ်လို့အသင်းပြောင်းဖို့စိတ်ဝင်စားမှုတွေမရှိကြအောင်ဒါကငွေကြေးပိုရတဲ့အတွက်ပိုပြီးအရေးကြီးကြောင်းဒီလိုယောဂတွေဖြစ်ပွားနေချိန်မှာလက်ရှိအနေအထားကိုပြောင်းလဲခြင်းတဲ့သူမရှိကြောင်းအေဂျင့်တူကပြောဆိုခဲ့တာဖြစ်ပါတယ်။2020-2021ပရီးမီးယားလိရဲ့ကစားသမားအယောင်းစင်းကိုကြည့်မယ်ဆိုရင်ချယ်ဆီ၊ဘန်လီ၊အက်စတွန်ဗီလာ၊ခရစ္စတယ်ပဲလစ်၊ဖူဟမ်၊လီ၊မန်ချက်စတာယူနိုက်တက်၊နျူကာဆယ်၊ရှက်ဖီးစပါးအသင်းတို့ဟာကစားသမားယောင်းချမှုလုံးဝမရှိတဲ့အသင်းတွေဖြစ်ရပ်တည်နေတာတွေ့ရပါတယ်။ပရီးမီးယားလိအသင်းတွေကစားသမားယောင်းချမှုနည်းပါးသလိုအယောင်းဝယ်ထက်အငှားပြောင်းရွှေ့မှုတွေပဲပိုပြီးအလုပ်ဖြစ်ခဲ့တာဖြစ်ပါတယ်။